สมดัชอักยะมหาสนาปฏิโจฮอนไซนี่วิบังกังกวามูเรชินี่เป็นแม่กัมโบเรียနိုင်ငံဝင်ကြီးချုပ်ဟွန်ဆန်ဟာဒီကနေ့ဇန်နဝါရီ9ရက်နေ့နံနက်9နာရီခွဲမှာနေပြည်တော်လေးစိတ်ကိုရောက်ရှိလာခဲ့ပြီးတော့စစ်ကောင်စီရဲ့နိုင်ငံသားဝင်ကြီးဦးဝနမောင်လွင်ကတွားရောက်ကြိုဆိုခဲ့ပါတယ်အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ဖိတ်ကြားချက်အရလာရောက်တဲ့ကမ္ဘောဒီးယားနိုင်ငံဝင်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာနိုင်ငံခီးစဉ်ဟာဇန်နဝါရီ9ရက်နေ့မှာ10ရက်နေ့အထိနှစ်ရက်တာကြာမြင့်မှာဖြစ်ပြီးတော့သူနဲ့အတူကမ္ဘောဒီးယားအစိုးရအဖွဲ့မှဝင်ကြီးအချို့လည်းလိုက်ပါလာတယ်လို့ဟွန်ဆန်ကသူ့ရဲ့ Facebook စာမျက်နှာကနေထုတ်ပြန်ထားပါတယ်။ဒါအပြင်ဒီခီးစဉ်မှာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံပြီးနိုင်ငံဘက်ပေါင်းစုံပူးပေါင်းဆောင်ရွက်မှုတွေနဲ့အာဆီယံအတွင်းလက်တလောဖြစ်ပေါ်တိုးတက်မှုအခြေအနေတွေကိုဆွေးနွေးသွားမယ်လို့လည်းဟွန်ဆန်ကရေးသားထားပါတယ်။ကမ္ဘောဒီးယားနိုင်ငံဝင်ကြီးချုပ်ဟွန်ဆန်အနေနဲ့မြန်မာပြည်ကိုနှစ်ရက်တာလာရောက်မယ်လို့ကြေညာပြီးနောက်သူ့ရဲ့ခီးစဉ်ကိုစန့်ကျင်ကန့်ကွက်ကြောင်းဆန္ဒပြမှုတွေရှိခဲ့တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းမြန်မာပြည်သူတွေကဝေဖန်ပြောဆိုမှုတွေများပြားခဲ့လို့မှတ်ချက်ပေးခွင့်ပိတ်ခဲ့ရတဲ့အထိဖြစ်ခဲ့ရတာကိုတွေ့ရပါတယ်။ရန်ကုန်မြို့နယ်ပြည်သူတို့ကတော့ဟွန်ဆန်ရဲ့ခီးစဉ်ကြောင့်နိုင်ငံချစ်ကြည်ရေးထိခိုက်နိုင်တယ်လို့ပြည်သူလူထုအကြားမကျေနပ်ချက်တွေတိုးလာနိုင်တယ်လို့ဆိုပါတယ်။ဟွန်ဆန်ခီးစဉ်နဲ့ပတ်သက်ပြီးတော့ဟောကျွန်တော်တို့ကတော့မကြိုးစားဘူး။ဒီအချိန်ကလာတဲ့လာတိုက်တဲ့အချိန်မဟုတ်ဘူးလို့ပဲဟွန်ဆန်ကပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုကိုစစ်တပ်ကနှိမ့်ညွတ်ဆုံးတုံးပြီးနှိမ့်ဆက်နေတယ်။နောက်ဆက်ဘက်ဆိုင်ရာလက်နက်တွေဖြစ်တဲ့လက်နက်ကြီးတွေလေးမြန်တွေတုံးပြီးတော့တနိုင်ငံလုံးမှာပြည်သူလူထုကိုနှိမ့်ညွတ်ဆုံးနဲ့တပ်ဖြတ်နေတဲ့အချိန်မှာသူကလာပြီးတော့ဒီစစ်ခေါင်းဆောင်တွေကိုတရုံဝင်ဆုံးရလို့အတိမတ်လာပြူတာမြန်မာပြည်သူလူထုရဲ့မကျေနပ်ချက်ဒေါသကိုလာပြီးတော့နှိုးဆော်နေလို့ပဲညင်နေနောက်ပြီးတော့မြန်မာပြည်သူလူထုတွေခံရတဲ့တောကတွေဒုက္ခတွေကိုလာပြီးလှောင်ပြောင်နေလို့လည်းခံစားရတယ်။ဒီလိုလို့ရကမြန်မာနဲ့ကမ္ဘောဒီးယားချာနှစ်နိုင်ငံချာမှာချစ်ချည်ရုံနဲ့ထိခိုက်စေတယ်လို့မြန်မာပြည်သူလူထုနဲ့ကမ္ဘောဒီးယားပြည်သူလူထုချားထဲမှာလည်းမကြည်လင်မှုပေါ့နော်မကြည်တဲ့ချက်တွေတိုးလာနိုင်တယ်။နောက်ပြီးချစ်ချည်ရေးတွေထိခိုက်လာနိုင်တယ်လို့ကျွန်တော်မြင်ပါတယ်။ဟွန်ဆန်မြန်မာနိုင်ငံကိုရောက်ရှိလာချိန်မှာပဲပြောင်စွလွတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်ချက်တရက်ထုတ်ပြန်လာပါတယ်။2022အတွက်အာဆီယံရဲ့အလှည့်ကျဥက္ကဋ္ဌဖြစ်သူကမ္ဘောဒီးယားဝန်ကြီးချုပ်အနေနဲ့မြန်မာပြည်သူတွေရဲ့သဘောထားဆန္ဒနဲ့ဒီမိုကရေစီအတွက်ကြိုးပမ်းအားထုတ်မှုတွေကိုလေးစားလိုက်နာဖို့အထူးတိုက်တွန်းတယ်လို့ပါပါတယ်။ဒါအပြင်အာဆီယံခေါင်းဆောင်တွေကသဘောတူညီထားတဲ့အာဆီယံဘုံသဘောတူညီချက်၅ချက်အပေါ်လုံးဝပူပေါင်းဆောင်ရွက်ခြင်းမရှိတဲ့အာဏာသိမ်းစစ်ခေါင်းဆောင်နဲ့တွဲဆုံဆွေးနွေးမှုအပေါ်မြန်မာပြည်သူတွေကလွန်စွာဒေါသထွက်နေပြီးမြန်မာနိုင်ငံရဲ့အရေးကိစ္စတွေကိုမြန်မာပြည်သူလူထုကမဲပေးရွေးချယ်ထားတဲ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအမျိုးသားညီညွတ်ရေးအစိုးရတို့အပါအဝင်တရားဝင်ဖွဲ့စည်းရင်းနဲ့ပဲပူးပေါင်းဆောင်ရွက်ဖို့တိုက်တွန်းထားပါတယ်။ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအနေနဲ့လည်းမြန်မာပြည်သူတွေရဲ့သဘောထားဆန္ဒနဲ့အညီရပ်တည်ဆောင်ရွက်သွားမယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကိုရိုင်ကတိုင်းပြည်အာဏာမတရားယူထားတဲ့အာဏာရှင်ဖြစ်ပြီးတော့အာဏာရှင်အချင်းချင်းရိုင်းပင်းတဲ့ပုံစံဖြစ်တာကြောင့်မြန်မာပြည်သူတွေကသူ့ရဲ့ခီးစဉ်ကိုကန့်ကွက်ရှုံချကြောင်းတက္ကသိုလ်ကျောင်းသားဟောင်းများအင်အားစုမှဦးဆောင်သူကိုနန်းလင်းကအခုလိုပြောပါတယ်။ဒီကိုယ်တိုင်ဒီပင်လင်းလဲဒါကုတ္တဏီပါဒါအာနာရှင်အာနာရှင်ကရေရွာနာရှင်မဟုတ်ဘူးတိုင်းပြည်အနာကိုမတရားလွှတ်ယူရဲဒါအာမတရားယူထားတယ်ပေါ့ဗျာမယူထားတဲ့လူတွေတယ်ပြီးတဲ့ခါကျတော့ဟိုဒီအာနာအလွဲပြောင်းကိစ္စမှာလည်းတူတာကိုဆက်ပြီးတော့ဒါပရိသေဘအာနာရှင်ဆန်တော့သဘောမျိုးပဲဗျာဘလို့မှဒါဒီမိုကရေစီဟိုတိုင်းပြည်ရဲ့ဟောဆန်ခေါင်းဆောင်မဟုတ်ဘူးသူ့မှာလည်းဒါဟိုအာနာရှင်ပြုတ်မှုတွေအများကြီးကျွမ်းနေတဲ့လူပဲဒီလိုပုံကူမျိုးကမြန်မာပြည်ရေးကိုလာပြီးဖြေရှင်းတယ်ဆိုတဲ့ကိစ္စကကျွန်တော်တို့ပြည်သူတွေအတွက်ဒါလက်ဆန်နိုင်ကြလည်းမကောင်းဘူးတူစုကြလည်းမကောင်းဘူးဆိုတဲ့ပုံစံပဲဗျဟွန်ဆန်အနေနဲ့မြန်မာပြည်ရေးဖြစ်ရှင်းနေဆိုရင်တော့မြန်မာပြည်သူတွေရဲ့အတန်နဲ့ကဘောရဆန်အောင်နားထောင်လို့ရတယ်။အဲ့လိုမှမဟုတ်ဘဲနဲ့မင်းအောင်လည်းဘယ်မျက်နှာဆက်မှုနေမယ်ဆိုတော့ဒါသူရဲ့ဒီလုပ်ရဟာဒီခီးစဉ်ဟာဒီကမ္ဘောဒီးယားအတွက်တော့ကြာတော့အာဆီယံရဲ့လက်ရှိအနေအထားတွေအတွက်ပါတာမြန်မာပြည်သူတွေဘက်ကယုံကြည်မှုကြဆင်းပြီးတော့မြန်မာပြည်သူတွေရဲ့မလူလားမှုယုံကြည်မှုတွေအာဆီယံပေါ်မှာအများကြီးတက်ရောက်သွားနိုင်တယ်လို့ကျွန်တော်တို့ကယူဆပါတယ်ဗျ။ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးပြင်းထန်စွာကန့်ကွက်ရှုံချကြောင်းနဲ့မြန်မာနိုင်ငံမှာလုံးဝခြေချခွင့်မရအောင်နီလန်ပေါင်းစုံနဲ့စန့်ကျင်ကန့်ကွက်သွားမယ်လို့ဆီယနာရှင်စန့်ကျင်ရေးတော်လှန်ရေးအင်အားစုတွေကပြီးခဲ့တဲ့ဇန်နဝါရီ၄ရက်ကသဘောထားထုတ်ပြန်ထားပါတယ်။အကြမ်းဖက်တပ်ဖြတ်မှုတွေပြုလုပ်နေတဲ့စစ်ကောင်စီကိုအာဆီယံအတိုင်အဝန်မှာပြန်လည်ဝင်ဆန့်စည်ဖို့ကြိုးပမ်းတာဖြစ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့ခီးစဉ်ကိုကန့်ကွက်တာဖြစ်ကြောင်းတော်လှန်ရေးအင်အားစု260ပါဝင်တဲ့အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့ဝေဖန်မှုတွေရှိနေတဲ့ကြားကပဲဟွန်ဆန်မြန်မာပြည်ကိုရောက်ရှိလာတာဟာသူ့အနေနဲ့ရောအာဆီယံအနေနဲ့ပါဂုံတိတ်ခါညှို့နှံသွားပြီလို့ GSCB အဖွဲ့ဝင်ကိုချစ်ဝင်းမောင်ကအခုလိုပြောပါတယ်။ဟွန်ဆန်ကမြန်မာနိုင်ငံမှာနှစ်ရက်နေမယ်လို့သိထားတယ်။အဲ့နှစ်ရက်အတွင်းမှာဘာတွေလုပ်သွားမလဲ၊ဘာတွေဆွေးနွေးသွားမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်နေဖို့တူတယ်။ပြီးတော့အာဒါရှင်မင်းအောင်လှိုင်ရောမင်းအောင်လှိုင်ကိုထောက်ပံ့ကူညီနေတဲ့က
คุณยิบุปยังเสียนี่เลยเพื่อเพื่อที่เพื่อปกุมาสู่ฉันรู้ปีดูตีเอ็งลงอ่ะสลับอยู่อากงมองเลยเนี่ยสู้ๆซีซีแต่ใครตัวแรงตัวใจอ่ะมาพี่เดี๋ยวฉันว่าเปลี่ยนเลยปีกันเนี่ยดิฉันมาต้องสัตย์เนี่ยมันน่าไปงานเลยเชื่อคุณมิโอชิกามูริยะตันยูนี่มาบุ้งบ่าวกวนมูนั่นจริงพี่ป้าเก็บไว้ดีขี้เสียมาต้องสัตย์สุจินเนี่ยด้วยส่งกวนยามาหอบผู้ลูกสิ่งกังสีเปลี่ยนยาบูจูซอมเอทงาอาราฟิดเรนทานากูฉันว่าอีเลียก็ทุบพอเปลี่ยนสูทับไปห้องสมัยมาปีลายมุกุสันจินจังปีดูเรนเนี่ยสั่นเลสนาพยาบุลูอับียาสุเอมูเรจูนันทารีมีมาสิกาวสังกูเปิดทุบผู้จูซานีเรห้องสังกูว่าตาวินยูซียงพยาปยาเมลูเชงกูมาในไทยเนี่ยกูเลนตูฮังกาคูลูเปลี่ยนไปห้องสังกูสับเปลี่ยนดาสนาพยาเมสันจินจังพยาพิเทศียงเมจโนรับพยาเมกูยูไซเมรุมาเทียวอันนั้นดูเล่ไม่เอาไลน์เนี่ยดับบอลในเวททองดูบีเวทดูเลือดเชียงดูลงเมประตูมากี่มือใส่ประตูเข้าไม่เอาไปเมื่อไหร่ไปเลิกทานเดลีตุเกย์ยาสูบมูริโกะขบ้าตียองนี่แหละมิวส่งฉันเองมิวส่งเนี่ยทุบยาบีโอที่เรายาสูบก็ไม่เอาไปถ้าเปิดทุบไปโปรโมทลงไปเนี่ยต้องขันต้องยูซีเอาลงจนเราไว้ไม่พิอาไปเลยยาเลยยามาเย่ชาวเวนซามยาปูอินโดนีเซียเนี่ยจักรดามิวมาอาเซียนกางซองหนุ่ยฮะปีกันในเอพริลาจวนยีบอซีเวจิมบาเกบาร์เปจงมุจิเมื่อไหร่เตยเอาเคเรเอริซีเวมาเมื่อยาแฟนซีแข่งทายาเรนในเงยเจนารีเปียนลุปีเยอาเซียนทูกูสเลมยามาในงานกูลายาวปีตัดสายดูอาลงเนตด้วยส่งกวนยาเยสาเรเช่งอาจับบาตบอดตุนีจักกูอักกองเทพบุตบอดตุเกบาร์อาเซียนปงตบอดตุนีจันเนปัตตาปีสิกังสิกาปูบังสาวยามุมชีราจาวเอาดูบาลาจวนกาจิมบาเกเรอาเซียนทัยตีซีเวมายามาสิกังสังกูเตยเอาเคเรมาปีบูอาเซียนในงานยาเยวินจีริกาส่งพิจเคราพิบาร์ผู้ชมมุจิไม่ยอมไล่อุสาวเนอนาติสิกังสีจับเพื่อวินิฮะแต่ท่านนั้นเสด็จเฟบวายเตียนิมามนิกาทีสนับยาปีดูท่องเลียลิซัตตัวอุกุตัพยาเคบิโรลูบังตะตองตะทองตัวยาเช่าเสือกูกูแฟนซีทองชาเกเรลุนั่งไงเจนามยาคุนีสองชาวเยติงเอบีบีกาทุกเดือนท้าบาริกเนี่ย